အခန်းခုနှစ်ကောင်းစာတာကိုအခါညှိစေခြင်းတော်သည်ကျုပ်သည်ကျုပ်တို့ဘုရင်နှင့်ကျုပ်တို့ဘာသာအလျောက်အေးအေးချမ်းချမ်းနေခဲ့ကြရစေတွင်အရေးအခင်များသည်တစ်နေ့တစ်ခြားစိုးဝါးလာခြင်းသည်မြို့သူမြို့သားများသည်ဘေးရန်လုံခြုံရသို့ပြောင်းရွှေ့ရသည့်အခြေအနေသို့ဆက်ရောက်လာကြသည်ရောင်ရင်အားကြီးရှုသည့်မင်းသားသည်ဇလင်းသို့ပြောင်းရမည့်တရင်များကိုကြားသိရသောအခါရောင်ရင်မှာတာ၍စိတ်ပွနေဟန်တူသည်တိုင်းရည်ပြည်ကတစ်မျိုးအချစ်ရည်ကတစ်မျိုးဖြစ်တော်သည်ရှင်နောင်ဤမိခမဲတို့မှာလည်းတိုင်းရည်ပြည်လှုပ်လှုပ်ရွရွဖြစ်နေသဖြင့်ကြေးရွာများတွင်ညီချထားသောကျွေးမြေများကိုအပူတပြင်းသိမ်းခံ၍နေတော်သည်အချို့တို့လည်းစံပဲပြောင်းတို့ကိုကြည်ကြတွင်စုဆောင်ထားကြသည်မုံရင်ချိန်တစ်နေ့တွင်ရှင်တလုတ်သည်လှုပ်ယုံသူလိုက်လာ၍ရောင်ရင်အားခေါ်သွားသည်တမောင်းခန့်ကြသောရောင်ရင်ပြန်လာ၍ဗဇာကိစ္စဖြစ်သည်ကိုမေးကြည့်ရာနှစ်ညက်သုံးညက်အိတ်ခီးသို့ရှင်နောင်ဤမိခင်နှင့်အိမ်သားအချို့ကြွေသိမ်းထွက်ကြမည်အိမ်တွင်ရှင်နောင်နှင့်ရှင်တလုတ်ကြံရက်မည်ယုံကအစင်းလင်ရောင်ရင်နှင့်ကျုပ်အိမ်ဆောက်အိတ်ကြရန်မာကြားထားကြောင်းပြန်ပြောသည်ကိုသိရသည်အိမ်မုတ်စိတ်ပြားဆွဲတော်မူကောကျုပ်သည်ရောင်ရင်အားပြည့်ရပြောလိုက်ရာရောင်ရင်မှာရောင်ကိုမတ်တက်လိုက်ရင်ပြုံး၍ကြီးရှုနေသည်ကျုပ်ကပင်ရောင်ရင်အားစကားဆက်၍ဒီတခါတော့ရောင်ရင်တပွဲတလန်စမ်းရချိန်မီပါသူပြောတယ်ဘဇာကိုစမ်းရမလဲညာအိတ်ဆောင်အားတဲ့အခါရောင်ရင်ရဲ့ရဲစာကိုအရပိုင်ကြံယူရပင်ရောင်ရင်စကားပြောဖန်များခဲ့ပြီသူနားမလဲဓာတ်ရိုက်လဲမပြောတာနှုတ်ဆွမ်းဖြင့်ပါတို့မြမတက်သာသောကိုဆွမ်းဖြင့်ကြိုးရမိတာငယ်လာသည်မိခမဲတို့ယုံကြည်လွန့်၍ထားခဲ့သည်ကိုအမားကြံကပါတို့တင့်မိလဲရှင်နောင်အသက်ဘလောက်ရှိပြီလဲရောင်ရင်ဆယ်လနှစ်ထဲရှိသေးတယ်ငယ်နှုတ်လာသေးတယ်ရောင်ရင်ယခင်ပြောမှုတဲ့အချိန်ရွယ်ဆိုတာရောက်ပြီမို့လားရောက်တော့ရောက်ပါပြီတင့်မတင့်ဝေခွဲမရပါရောင်ရင်ကပြောဖို့ဒီမဟုတ်လားကျုပ်မှတ်ဖွယ်ကောင်းလို့မှတ်သားခဲ့တယ်ရာဇမတန်ချမ်းမှာဒွါဒတဝတိ12နှစ်အရွယ်သူပတ္တိစရောက်မူကားကញ្ញံရာဇတော်လာမိတော့သရိုးသားသရိုးသမီးငယ်ကိုရောအကျင်မိဖတို့သည်လပရစ္စတိအိမ်ယာချထားခြင်းမရှိအံမာတီမာတီလာတိုင်းလာတိုင်းတတာထိုသရိုးသားသရိုးသမီးငယ်ဤရဇန်မြူတပွဲဖြစ်သောတောနီတန်တုတ်သွေးကိုပီတာမိဘတို့သည်ပီဝတိတောက်တီမြည်ဤဝါတနီမြည်ကားဖြစ်စီတီမြည်ဤလို့အဲ့လိုပြောဘူးတယ်မဟုတ်လားဆက်နေနေပြည့်လင်အိမ်တောင်ပြုတ်နိုင်တယ်ဆိုတာရောင်းရင်ရဲ့ရဲစာဆိုလျင်လွန်ခဲ့ပြီကောအဲ့လိုသဘောနဲ့ပြောရင်ဘိက္ခုနီဝီပင်ပါဏိတော်ပါစိတ်တဂံပိနိဝတ်မှာရေနတ္တမေနဘိက္ခုနီယောပရိပုဏ္ဏဒွါဒတ္တဝတံကိဟိကတံဆိုတဲ့သဘောကိုလည်းစဉ်းစားရမှာပေါ့တပိုင်းတစားကိုပဲအနက်တံပံပြီးရှင်းပြပါအောင်ရောင်းရင်ယောပနဘိက္ခုနီအကျင့်ဘိက္ခုနီမသည်ပရိပုဏ္ဏဒွါဒတဝတံ12နှစ်ပြည်ပြီးသောဂိဟိကတံယောက်ျားအထူးသွာလာပူသောအဲ့ဒါလိုပြန်ရမှာကိုဒီတော့အသက်12နှစ်ပြည့်ရင်အိမ်တောင်ပြုတ်နိုင်တယ်လို့ဘုရားရှင်ဟောတော်မူသွားတာပဲသို့ပေမဲ့တကယ်အိမ်ထောင်တင့်တဲ့အခါကျတော့စဉ်းစားကြရတာပေါ့တို့ဖြစ်လျင်12နှစ်အရွယ်မှာစဉ်းစားလို့ကစဉ်းစားပါလေ14နှစ်အရွယ်တော့ကိုယ်စွမ်းကိုတုံးချပါ။ရောင်ရင်လက်ရည်မကျွမ်း၍အလွန်အဆွေများခဲ့လှသည်ကိုမကြည့်လို့တော့ပါ။ကျွန်ုပ်ဤတဘောမှာရောင်ရင်နှင့်ရှင်နောင်မှာတူကိုတူခင်ပင်ကြသည်။ရောင်ရင်မှာမြောက်သားအဖြစ်ချစ်လို့သည်။ရှင်နောင်သည်မောင်ကြီးအဖြစ်ချစ်နေသည်။ဤမြကွာရှားသည်ဤကဲ့သို့လုံမပြူကယိုယိုသားသာမောင်ဖွားပမာချစ်ခင်ရာတွင်ရည်ငန်စကားပြောကြရန်အလွန်ခက်ချေသည်။ဥပဒေမြင့်ဖြင့်တကယ်ရည်ငံအောင်ပြူစွမ်းပြီးမှသာနှစ်ဖက်စိတ်ကူး
အထူးညီညွတ်မျှတလေတော်မည်ဟုတွေးတောမိကတိုက်တွန်းနေလျာရောင်ရင်မာကခေါင်းလဲခါ၍လိုက်နာရန်ခဲရင်ချောင်းပြောပြနေတော်သည်အေးကိုလူကျော်တို့သူများဆင်းကုန်ကြပြီကောဟုအချာစာရေးတော်ကြီးတူလှမ်းပြောမှကျုပ်တို့လည်းရုံးကဆင်းခဲ့ကြသည်ထိုနေ့ညနေခင်း၌ကရောင်ရင်သည်နေထန်းတပြားရောရောကပင်ကျုပ်၏အိမ်သို့လာရောက်ကာခေါင်းငင်တော်သည်အေးဝရိယကောင်းလာသည်ကောဟု၍ကျုပ်ကပြုံး၍ပြောလိုက်ရာမိခမဲတို့မှသွားသည်စောစောရောက်လျင်မကောင်းလောဟုပြန်ပြုံးပြောကာကျုပ်၏အိမ်ပေါ်မျှမတက်တော့ဘဲကျုပ်အစင်းကိုစောင့်ခေါ်လိုက်ပါသွားရသည်ရှင်နှောင်းတို့အိမ်သို့ရောက်လျင်ရှင်နှောင်းသည်ဝင်ပေါက်သို့ပြေးလာမည်လို့ပြီးမှရှေလန်းတုံကခွေးကရက်မှရက်ဆောင်နေသည်ကျုပ်စဉ်းစားသည်မှာရှင်နှောင်းသည်သူ့ကိုရင်အားထွက်၍ခီးဥကြူပြုလိုသည်တပန်းသူ၏ရွယ်နှင့်တင့်အပ်မထင်၍နောက်တုံပြန်သည်သူ၏ကိုကိုလုံမပြူအနေအစားရောက်ညားတော့ပြီကိုသူသိနေချင်းသည်ရောင်းရင်အတွက်အထုဟန်ကြနေလေတော့မည်ဟုအောက်မေ့မိသည်ကျုပ်တို့လေကားသို့ရောက်ရင်ကရှင်နှောင်းသည်ရောင်းရင်ဤပစိုးစကိုဆွဲလျက်ရှင်တွဲလိုက်ပါလာသည်ကျုပ်မှာသူတို့နှစ်ဦးနောက်ကလိုက်ပါသွားသည်လေကားအတက်တွင်လူထွားကြီးတစ်ယောက်နှင့်လုံမပြူချောလူထွားလေးတစ်ယောက်ဤကြောဘက်ကိုကြည့်ရသည်မှာတမျိုးဖြစ်တော်သည်ကိုရင်ကျမထမင်းချစ်တာလေဟုရှင်နှောင်းသည်တင်းဖြားတွင်ထိုင်ချစေသူ့ကိုရင်အနာကိုကက်ကာပြောလိုက်ရာအေးချစ်ထားရင်စားရမည်ကောဟုရောင်းရင်ကပြုံး၍ပြောသည်အကို့ဖို့လည်းပါပါတယ်ဟုရှင်နှောင်းကကျုပ်အားကြည့်၍ပြောပြန်သည်ကျုပ်မှာအိမ်ကစားပြီပြီဖြစ်တော်လဲတရား၍ဝတ်ပြုသည်ကိုမငင်းဆန်လိုသဖြင့်အိမ်ဟုကောင်းငိတ်ပြလိုက်သည်ကွန်တရာညက်ခန့်ကြာလျင်ရှင်တလုံးနဲ့ရှင်နှောင်းကိစ္စများကြလျက်ဒေါန်လန်ဒေါန်ပေါင်းတို့ဖြင့်ထမင်းဟင်းပြင်လာတော့သည်ယုံသားထောင်းကျော်နဲ့ကင်းပလဲရွက်အတုပြေပန်းညူဟင်းချူငပိချက်တို့မှာအရသာတွေးလာသည်ကျုပ်တို့သည်ထမင်းစားတော့ပြီးနောက်လက်ဖိအချမ်းဝိုင်းတောက်ကြသည်ရှင်နှောင်းမှာနောက်ဖေးတွင်စားပြီးသောအခါသူ့ကိုရင်ဖေးတွင်ဒူးတုတ်ထိုင်နေသည်လက်ဖြစ်အကျန်းကိုတရုတ်ပကံစိမ့်တွင်တစ်ခွက်ကုန်လျင်တစ်ခွက်ထည့်ပေးသည်ထညက်ဖြူစုပ်အလုံးများကိုဓာနှင့်လေးစိတ်စိတ်၍ပေးသည်ကိုရင်ဓာရီကစားတဲ့ကြတော့ရှင်တော်ပူလာတယ်နိုင်တဲ့ကြားမှဝမ်းပန်းဆွတ်ဆွတ်တရတော်တယ်လက်ဝီရှုံးကလေးကကိုရင်ကြိတ်ပြီးကြိုးပမ်းခဲ့တယ်သူ့လက်သူ့ရှေ့အကဲတိပြီးလို့ကစားသည်ဘောင်းမဲ့ရှုံးမလဲကျို့သည်သူတို့နှစ်ယောက်ပြောသည်ဆိုသည်အထက်တွင်ရောင်းရင်သည်တူရင်ကြောခေါင်ကိုနိုင်ပြီးကလေးကစာပေဘက်ကသူများသာလေးစားကြသည်မဟုတ်စစ်ဘက်ကသူများပါလေးစားကြည်ညိုကြကြောင်းမြို့ရွာသူတိုင်းချစ်ကြည်လေးစားမျက်နှိုးကြကြောင်းဘယင်သားလဲနှစ်သက်တော်မူကြောင်းများကိုကူညီပြောဆိုသည်ရှင်နောင်ကိုရင်တို့စလင်းကိုပြောင်းကြတော့မယ်အိုးကိုရင်ရှင်နှောင်းသည်မျက်နာကလေးညှို့လျက်အလိုလိုမြည်လေလာတော့သည်စင်ဆက်ကားရောင်းရင်သည်ဇလင်းသို့ပြောင်းရစေကားမူအမြန်ဆုံးတစ်လနှစ်လကြာမှပြောင်းရမည်တို့ဖြစ်လျက်ယခုပြောင်းရမည်ကဲ့သို့ပြောဆိုနေခြင်းမှာရှင်နှောင်းအားစကားရိပ်ဆွဲလို၍ဟုတွေးမိသည်ကျုပ်လည်းအလိုက်သည့်စွာသူတို့အနာကဖယ်၍မလက်မကန်းတွင်ဇင်းကြံလျှောက်သည်သူတို့ပြောစကားကိုလည်းနားနှင့်အာယုံပြုမိသည်ကိုရင်ပြောင်းရင်ရှင်နှောင်းလိုက်ပြီးနေမယ်မလားမိခမဲတို့ထဲလိုက်ပြီးနေမှာပေါ့ကိုရင်မိခမဲတို့မထဲလို့ရှင်နှောင်းမလိုက်ရရင်ကောရှင်နှောင်းပတ်သူမပြောတတ်ရင်ခွန်းနာကြမိလားမသိတော့ရှင်နှောင်းပတ်သူမြဖြစ်မိမဟုတ်ကိုရင်နဲ့တွေ့စဉ်သာခင်တော့မိကွဲလင်းတော့အလိုက်အထိုက်နေနိုင်မည်မို့လားကိုရင်သူ့စဉ်ပြောတော့သည်ဟုရှင်နှောင်းသည်ကိုရင်ဤရင်ခွင်တဲ့သို့တိုး၍ငိုဝင်မီလှုပ်ပြီးမှကျုပ်ကိုတတိယသည်ဟန်နဲ့ချုပ်တိလိုက်ကမြေဤတွေ့တွေ့ကြနေသည်မိခမဲကကိုရင်နဲ့လိုက်နေဖို့သဘောမတူပေမဲ့ရှင်နှောင်းသဘောအတိုင်းလိုက်မနေတော့ဘူးလားကိုရင်ချင်းနေမယ်ပေါ့
ထုံးစံပြတ်တော်သည်ဘဲနဲ့ဖြစ်ပါမလဲကျုပ်တို့မှာထုံးစံရှိသည်လုံမပြူသည်မိဘမောင်ဖွားအလိုမတူပဲသူတထုနောက်သို့လိုက်လို့မရှိကြချေအီရချင်းမှာရှေ့အစင်လာကပင်ဖြစ်သည်အသက်ပေး၍ချစ်စီကလည်းမိဘတို့သဘောမတူကကိုယ်တူစိတ်တူကက်ဖက်ပြူမူလေးမရှိကြချေအမိဖာတို့ကလည်းမိမိတို့တမိကိုအလွန်ဆေးဆက်သေးချစွာလူရည်လူကဲမျိုးရိုးစာတိအကဲခတ်ပြီးမှလေယာချထားလေရှိသောကြောင့်တမိပြူလုံမတို့မှာမိဘကြောင့်အမမဖြစ်ခဲ့ချေရောင်းရင်သည်လဲမိခမဲတို့သဘောမတူပဲလိုက်တော်မီဟုရှင်တောင်းပြောမိအပ်ရှင်တောင်းသည်ကြီးလေးသောအကျင့်ကိုကျင့်တော်မီဟုယူဆမိကမလွဲချေယခုမူရှင်တောင်းသည်အစင်လာကိုမဖြစ်သောစကားကိုပြောသဖြင့်ကျေနပ်ဟန်တူသည်ရှင်တောင်း၏စိတ်ဆင်းရဲမှုကိုလည်းကြာချေကြည့်လို့ဟန်မတူကိုရင်ဆလင်းမသွားသေးပါဘူးရှင်တောင်းရှင်တောင်းမှာထိုအခါ၌မြေကွင်းကျယ်မျက်လုံးရည်ကလေးနဲ့အထူးကြည်လင်လာကသူ့ကိုရင်ကိုကြည့်ရှုပြီးပြုံးနေသည်ဘောင်းမဲ့ရှင်တောင်းစိတ်ကိုညှင်းတဲ့လေကိုရင်ရင်လေးခဲတော့တယ်ရှင်နောင်ကိုရင်ကိုဘလောက်ချက်တယ်လို့သိချင်လို့ပါရှင်နောင်ခဏခဏပြောခဲ့ပြီးရှင်နောင်ကိုရင်ကိုအသက်ပေးချက်ပါတယ်ကိုရင်တေးမီဆိုရင်ကိုရင်ရှေ့ကတေဝွန်မီကောရှင်နောင်ဤစကားကိုကြားတော့အခါရောင်းရင်မှာအတော်ခက်ကြုံနေကြောင်းကြုတ်တွေးမိသည်ရှင်နောင်သည်ရောင်းရင်အားချစ်ခင်ပုံ၌ရမ်းကုန်မိကုန်ဖြစ်တော်သည်အသက်ပေး၍ပင်ချစ်တော်သည်တို့ချက်ကြောင်းကိုလည်းအတိလင်းပြောခဲ့လိမ့်ပြီတို့ဖြစ်ကြဲရှင်နှောင်းဤအချက်ကားမောင်ဖွားအချက်မြတာရောင်းဤအချက်မျိုးကမဟုတ်ခဲ့ချေရောင်းရင်မှလည်းရှင်နှောင်းတင်းနဲ့ငါအိမ်တောင်တင့်နေဖို့ပြောသည်ဟုပွင့်ပွင့်လင်းလင်းမမိတ်ရဲ့မမိတ်ရဲ့ကြီးစာစိုတော်ကြီးဤထက်မြက်သောညံမှာဤအကြံတွင်မထိုးထွင်းနိုင်တော့ပြီရှင်နှောင်းသည်ပြတင်းမှအလင်းရောင်မိန်စပြုလာသည်ကိုကြည့်ရှုပြီးလျှင်နေရာမထကစီမီးများကိုပြင်၍နေချေသည်အိမ်ခန့်အတွင်ကအချို့နေရာများတွင်ပောင်၍နေတော်သည်ကျွန်းတိုင်းလုံးကြီးများ၏ဘေးတွင်ရှိသောစီမီးအိမ်ကြီးများထွန်းလင်းလာမှတခန့်လုံးအလင်းရလျက်ဝတ္ထုအလုံးကိုမြင်ရသည်အိမ်ရှိအေခန့်ဖျားဆောင်ရှိရာတွင်ကစီမီးခွက်20ခန့်ထွန်းညှိထားရာရှင်နှောင်းသည်သူ့ကိုရင်စီသို့လျှောက်လာပြီးလျှင်ဖះဝှက်ပြူရန်ပြောလာသည်ကျုပ်ကလည်းပြောပြန်သည်ဖြင့်ကျုပ်လည်းလိုက်ပါသွားရာကျုပ်တို့နှစ်ဦးမှာရှေ့ကဝှက်ပြူ၍ရှင်နှောင်းမှာနောက်မှပစက်ဒူးချထိုင်ကအတန်သာလေးနှင့်ပန်းစီမီကပ်ပူဇော်ရှိခိုးနေသည်ကျုပ်မှာအမှန်ရေးရလျှင်ဖះဝှက်ပြူရာ၌အချိန်ကြာစွာဖះဆင်ရှိတွင်ထိုင်နေရန်အလွန်ပြင်းရည်သူဖြစ်သည်ဖះရှိခိုးရာလည်းကျောင်းသားဘွားကရခဲ့သောပရိတ်မြတ်တာတုတ်မင်္ဂလာတုတ်တို့ပင်အမြင့်အမောက်မတဲတော့ချေရောင်းရင်မာကပိဋကအနှံ့နှံ့ဆက်သူဖြစ်သည်ဖြင့်တညာလုံးထိုင်၍ရှ िख ိုးတရစေတော်လဲကုံနိုင်ပွဲမရှိရှင်နှောင်းအတန်မတိတ်မချင်းသူ့နေရာကထမည်မဟုတ်ဟုလဲကျုပ်တွေးမိသည်ကျုပ်မှာရောင်းရင်မထ၍ကျုပ်တူတဲထရမည်လဲရှစ်တော်သည်မထဘဲနေရမှာလဲကျုပ်ဤနှုတ်တွင်တရစေစရာကုံခဲ့ပြီတကားကြာလက်တော်ကျုပ်မအောင်နိုင်ပြီနေရာမှထားခဲ့ရသည်ရောင်းရင်နဲ့ရှင်နှောင်းသာရှင်းနောက်ထိုင်လျက်ဘုရားဆင်ရှိစီမီရောင်ချားတွင်ပူဇော်ရစ်ကြသည်ကျုပ်သည်သူတို့နှစ်ဘေးမှကြည့်ရှုနေသည်ရှင်နှောင်းမှာပိတ်ဖြူလက်ကိုယုံနှင့်ယတိရစ်ပတ်ခါလက်ကျက်လက်ကောက်တို့ဖြင့်ကျုံကျုံယွံ့ယွံ့ထိုင်နေရာဘေးတိုက်တွင်ကြည့်ရသောအခါအလွန်တင့်တယ်သည်ပြေဖြူသောခန္ဓာပြင်စကားတို့မှာနုနယ်လာသောမျက်နာကိုဖုံးကွယ်၍ထားကအိမ်တော်သည်မိမကြီးများကဲ့သို့ထင်ရသည်ဒီတညသောရောင်းရင်းကိုယ်စွမ်းရှိစေအံ့ဟုတွေးတောထားမိသည်သူတို့လည်းအတော်ကြာမှဝဲ့ပြူပြီးတော်သည်မြေမြကြသည်ကိုကအမောင်ရောက်စကားမှတငယ်တိတ်သည့်အချိန်သို့တိုင်အောင်ပင်ဖြစ်တော်သည်ရှင်နှောင်းမှာနေရာမှထားပြီးလျင်ရှင်တလုံးနှင့်အတူအိယာခင်းဆောင်ခေါင်းအုံစသည်တို့ကိုအိမ်ရှိခန်းသို့ထုတ်လာပြီးလင်အိယာနေရာပြင်ဆင်ပေးလာသည်ရေချိုးဆောင်တွင်ရေနှွေးနှင့်ရေအေးဆက်လျက်လက်ဆေးရန်အသင့်ရှိကြောင်းပြောလာသည်ကျို့တို့လည်းလက်ချေဆေးပြီးနောက်ရှင်နှောင်းနှင့်
ရောင်းရင်စကားပြောနေကြခိုက်ရှင်တလုံးနှင့်တနေရာတွင်ဆုံ၍စကားတည့်နေရသည်ရှင်တလုံးမှာရှင်နှောင်း၏ညောင်ဆောင်ပေးအောင်နာတွင်အိပ်ရမည်ထင်သည်ရှင်နှောင်းအိပ်ပျော်ခဲ့သောရှင်တလုံးအသာဖယ်ပေး၍ကျုပ်ကိုနှိုးရန်ဖြစ်သည်ကျုပ်ကတဖန်ရောင်းရင်ကိုတဖက်လက်နှင့်တိုက်တွန်းရန်ဖြစ်သည်ရှင်တလုံးမှာဤအပြုမူကိုအလွန်ဝင်လေးကြောင့်နှင့်ညှင်းဆန်နေရာအတန်တန်တိုက်တွန်းရသည်ကွန်တရာညက်ခန့်ကြာလျင်ရှင်တောင်းသူ့ကိုရင်ဘေးကထွက်ခွာသွားသည်စီမီတစ်ခွက်မှာမိုးအလင်းထွန်းညိထားသည်ကျုပ်သည်ရောင်းရင်ဤအနည်းသို့ရောက်လာကရောင်းရင်နှင့်အတူအိယာအလဲပိုင်းတွင်ထိုင်ချလျက်မိအုံးများနှင့်မလဲတလဲနေချသည်ရှင်တောင်းအခန်းမှာတကားကြီးနှစ်ဖက်စလုံးဖွင့်ထားရာညောင်ဆောင်နှင့်ဖြူဖွေးသောယတိအခင်းမိအုံးစသည်တို့ကိုသူ၏အခန်းတွင်မိယောင်နှင့်ဟပ်၍မြင်ရသည်ရှင်နှောင်းသည်ညောင်ဆောင်တွင်ခြေချထိုင်ကာစမြိတ်စာများကိုဖြေချလျက်ကြော့ကလဲနှင့်တပတ်ရှူပြင်ထုံးပြန်သည်မျက်နာကိုကတဲ့မှုန့်တို့ဖြင့်လိမ့်သက်ပြုပြင်နေဟန်တူသည်ရှင်တလုံးမှာရှင်နှောင်း၏ပစိုးများခောက်သိမ့်နေသည်ခဏကြာလျှင်ရှင်နှောင်း၏ခန်းမှတကားကြီးနှစ်ဖက်ပိတ်၍သွားသည်ကျုပ်လည်းရောင်းရင်နဲ့စကားတီတူတိုင်မင်နေကြသည်ကျုပ်၏စန္ဒမှာသူတို့၏ကံကားမတိတာနိုင်သည်အခါကွန့်တင်တုံးတွင်ကိုမန်းထားသူကိုအယယူစေခြင်းသည်ရောင်းရင်မှာကအလွန်စီးဆောင်သူဖြစ်၍အကြိမ်ကြိမ်ညင်းပယ်ချေသည်မဟုတ်ဘူးအကုန်ငယ်လုံမခမဲတို့ဟာအကျွန့်ကိုအလွန်ယုံ၍ပုံပြစ်အပ်ခဲ့သည်မဟုတ်လားသူတို့မရှိခိုင်မှာအလိုမတူဖြစ်စေအလိုတူသည်ဖြစ်စေလေပြားပြီဖြစ်စီကိုဆိုးကိုပိုင်ကျင့်ခဲ့တော့တရားအံ့ထင်သလားတเจ้าမှလဲကာမေတု20မှာမိဘတို့မပေးများပဲကိုအားနိုင်ထက်ဗလက်ကာယကျူးလွန်လင်ပါတို့အစ်မြည်လဲအကြွန်ချစ်ဒီကအသက်တမျှသာကျုံမှာဤမြဘုရားတကာနဲ့တူသူကိုဤစဘူးတွင်ရှိမည်ဟုမထင်ချေဘုံကံရှင်ဖြစ်သောရှင်ရဲထွတ်ထွတ်ပင်လျင်သခင်ကြီးနဲ့ပါတို့ဖြစ်ဒီကိုရောင်းရင်တည်ပြီးသားသည်ကျုံမှာစိတ်နှလုံးမရှိတော့သည်နဲ့ကောင်းပြီရောင်းရင်မှာနောက်အခါအိမ်တောင်တင့်ရင်ရည်ငန်စကားလဲမဆအခါခွင့်ကျုံခိုက်တွင်ကိုစွမ်းကိုစားနဲ့လဲမကြံ့တော့နောက်အခါတွင်လက်လွတ်တတ်သည်မဟုတ်လားပါတို့လွတ်နိုင်မလဲဖာခမဲတို့နဲ့ကြောင်းနှက်ကြည့်မယ်လုံမကလည်းရောင်းရင်အားမောင်ကြီးတဖွဲသားခင်မင်းနေသည်ရောင်းရင်ကလည်းပါသူမြစကားမစနောက်အခါသူ၏ချစ်သူတို့တွေ့၍ရည်ငံခဲ့သောရောင်ရင်ပါသူကြံ့မြင်သည်ထိုခါ၌ရောင်ရင်မှာကျုပ်ပြောသောစကားသည်ဖြစ်တတ်သောသဘောရှိသောကြောင့်ခေါင်းထောင်၍လာပြန်သည်တပံကျောင်းတကာစိတ်များပေါ်လာပြန်သည်ချီတုံချတုံစဉ်းစားနေဟန်တူသည်နောက်ဆုံးတွင်ရောင်ကြမတက်ဥခေါင်းကိုရမ်းလျက်နေပစီတော့ကောအကူဟုလေးတွဲစွာပြောပြန်သည်ကျုပ်သည်ရောင်းရင်အတွင်းစိတ်ရိုးသားပုံကိုတည်သောကြောင့်ရှင်တလုံးနှင့်စကားသွင်းတိုင်ပင်ခဲ့ရာအကယ်၍သာဤသို့တင်ကုစီမံထားခြင်းမရှိကဤညအဖို့တွင်ချင်းနီးဖြစ်ရမည်ကမလွဲတော့ချေရောင်းရင်မှာကကွမ်းဝါးနေရာမှကွမ်းဘတ်များကိုအိပ်ရပေးရှိထွေးအင်တဲသို့ထွေးချပြီးလျင်စိတ်ငြိမ်စွာလဲလျောင်းနေသည်ကျုပ်လည်းရှင်တလုံးလာနှိုးသောပါသို့စီစဉ်ရမည်ကိုစိတ်ကူးပြီးနောက်ငိုင်မီလာသည်နှင့်အိပ်ပျော်သွားတော့သည်ကျုပ်ငိုင်မီနေခိုက်တစုံတယောက်ခြေပြားကိုကင်လာသည်ကျုပ်လည်းစကားထက်ရင်ရှိသောကြောင့်ရုပ်ချီးထထန်၍အသက်တန်ပြူယုံမျှသာပြူရင်ရှင်တလုံးလားဟုမေးရာအိမ့်ဟုပြန်ပြောသည်သို့ဖြစ်ရင်ရှင်တလုံးတင့်ရမှာအိတ်ချီလောငါစီမံမည်ဟုပြောလိုက်ရာရှင်တလုံးထွက်ခွာသွားသည်ကျုပ်သည်အခန်းထွက်၌ရှင်နောက်တယောက်ထဲကြံရက်သည်ရောင်ရင်သွားပါလေဟုဆိုလျက်အေကံသွားမည်မဟုတ်ချေတို့ဖြစ်၍ကျုပ်စိတ်ကူးထားသည့်အတိုင်းရောင်ရင်အားရေးကြီးတုတ်ပြနှိုးလိုက်ရာရောင်ရင်မှာအိမ်နေဆက်သူဖြစ်သည့်ဖြင့်ရုပ်ချီးလူလဲထထိုင်သည်ရှင်တော်ခေါင်းကိုက်သည်ပြောသည်သွားကြည့်ပါဦးဟုပြောလျင်ရောင်ရင်မှာမြည်သည်ကိုမျှမစင်စားပဲဟင်ပေါင်းမဲ့ဖြစ်လို့ပါလေဟုကျုပ်ကမှတတိမြာပဲရှင်တော်၏ခန့်ရှိရာသို့သွားတော်သည်မိယောင်မှာကျွတ်တုအိရှိခန်းတွင်လည်းရှိသည်ရှင်နောက်၏ခန်းတွင်လည်းရှိသည်တကားကြီးမှာခက်စစ်စစ်ထားရာ
တကားကိုဖြည့်၍ရောင်ရင်ဝင်သွားသည်ရှင်နောင်ကအိပ်ပျော်နေဟန်တူသည်ထို့သို့အိပ်ပျော်ကရောင်ရင်လက်ထွက်လာလိမ့်မလားဟုပူပန်မိသည်အကယ်၍အမှန်ခေါင်းကိုက်သောရှင်နောင်၏ညောင်ဆောင်ဘေးအောက်ကျမ်းပြင်တွင်အိပ်နေသောရှင်တလုတ်မှာပြပြတလဲပြုစုရ၏ယခုမှရှင်တလုတ်အနည်းတွင်မရှိတော့ချေထို့အကြောင်းကိုစဉ်းစားလျင်ကျုပ်ညံစင်လွတ်ကြောင်းရောင်ရင်တွေးမိရ၏ရှေတိုးမီလားနောက်ဆုတ်မီလားရောင်ရင်ကပုထုဇဉ်မျှတာအတွေ့ကိုရှောင်းနှံရန်ခဲရင်ပြီတောင်းရှင်နောက်မှာသူ၏အိတ်ခမ်းတွင်တလင်းပတ်လက်တထက်သေးသာကလျော့ကရေပြည်လျက်ရင်စီယတိပေရာအိတ်နေရာဤအိမ်မောကြသည့်အလျောက်ကိုဝတ်တို့သည်လက်လက်သည့်နေရာတွင်လက်လက်ရာဤကျုပ်သည်ဤသို့တွေ့တော်နေမိသည်ကွန်တရာညက်ခန့်ကြလျင်ရောင်ရင်သည်တကားကိုဆွဲ၍စီသည်ကျုပ်ဤဟာရယနှလုံးသည်မြည်သူကြောင့်မသိအလိုလိုတုန်နေသည်ရောင်ရင်ဤကိုဆွမ်းကိုသိရန်နှင့်သူတို့ခန့်သို့ချင်းလိုသည်တို့ရတွင်ဤအလိသည်တင့်အပ်မထင်းဟုအိရာတွင်တစောင်းလှဲ့၍နေမိသည်ထမင်းအိုတလုံးချင်းမြကြသောရောင်ရင်သည်ငြိမ်၍နေခြင်းမှာမစွမ်းတော့ချေအသက်တန်မပြူပဲသူတို့တကားကြည်နာသို့ကပ်၍နားစွန့်နေမိသည်ရှင်နောင်ဤငိုချိုက်တံကိုကြားရသည်တဖန်ရေတံကိုကြားရပြန်သည်ရှင်နောင်မှာစီမန်းမန်းဤသို့မြည်သည်ကိုပြောသည်ကမသိအုပ်၍ပြောနေဟန်တူသည်ကျို့လဲစိတ်မလုံးသည်နှင့်အိယာသို့ပြန်လာသည်ကျို့အတော်ကြာစောင့်တော်လဲရောင်ရင်မပေါ်လာတော့ချေကျို့အိပ်ပျော်သွားတော့သည်တဖန်အိယာကနိုးသောအခါရောင်ရင်ဤအိယာကိုကြည်ရာမလာသေးပြတင်းဝိုင်းစီတို့ထသွားကမိုးကောင်းကင်ကိုကြည်သောအခါရောင်နီများလာ၍နေကြသည်သုံးဆောင်ချားမိဖို့ကြောင့်မှထင်းချိုးတံကိုကြားသဖြင့်အตาရသွား၍ကြည့်ရှုရာရှင်တလုတ်ရင်ရွေးဦးကြုံနေသည်ကိုတွေ့ရသည်ရှင်တလုတ်သူတို့မနှောက်ရှင်နဲ့ဒီပြင်လူကိုမပြောနဲ့ပေါက်ကြားလျင်တော့ရှင်တလုတ်တောင်းဝန်မပေါက်ကြားလျင်ရွတ်နေ20ကျပ်နှစ်ပြန်လာပြီမေဟုတ်ပြောဆိုရာရှင်တလုတ်လဲကောင်းပြီဟုဝန်ခံ၏ငါ့ကိုမေးလျင်ကိစ္စရှိ၍ပြန်သွားသည်လို့ပြောကျုံမာသူတို့အိယာထလျင်ကျုံမျက်နာမြင်ရကအနေအထိုင်ခက်မြီဆိုးသောကြောင့်ကြက်အိတ်တန်းမစင်းခင်ပင်ပြန်လာခဲ့သည်ကျုံတို့ထိုနေ့ရုံတက်ကြရ၌ရောင်ရင်မျက်နာမှာအလွန်ရွှင်ပြတော့သည်တဖန်လဲဝေပူလတောင်ကဗရန်ပြားကိုရသူကဲ့သို့တန်တင်းတက်တာတွင်သိမ့်စည်းခဲ့သောဗရန်ပြားအတွက်နောက်ဆန်တင်း၍နေဟန်တူသည်သူတို့ညာကတွေးကြံပုံများကိုလည်းအရေးချေလောက်မြပြောပြသည်ညနေရုံစင်းချိန်၌ကအကိုလိုက်ခဲ့လေတော့လီအကျွန်သွားနေမည်ဟုကျုပ်ကမဆောင်ဘဲသွားနှင့်ချေသည်ကျုပ်လည်းအချိန်နှစ်မောင်းခန့်ခြားလိုက်ပါသွားရာရှင်နောက်မှမျက်နာတွင်သွေးများညီသွားအောင်ရှက်ရှာဟန်တူသည်ရောင်ရင်နဲ့ကျုပ်နှစ်ဦးစလုံးစိတ်ပြေအောင်အတန်တန်ပြောတော့မှရှက်ပြုံပြုံးနိုင်ရှာသည်အကိုညံများတော့သည်ဟုလက်သီးစုပ်ဖြင့်ကျုပ်၏ကြောကိုအตาအရာရှက်ပြေထုလီတော့သည်ကျုပ်တို့မှာနှစ်ညသုံးညစောင့်အေးရပြီးနောက်ရှင်နောင်းဤခမီးတို့ပြန်ရောက်လာသည်ဖြင့်ကိုယ့်အိမ်ကိုပြန်အေးကြရသည်ရောင်ရင်မှာကမနေတတ်မထိုင်တတ်ဖြစ်လျက်မိခမဲတို့အားနားဖောက်ရန်ပြောသည်ဇာတာချင်းတိုက်၍အခါညရန်ပူဇာတော့သည်ရှင်နောင်းနဲ့ခွဲ၍တကိုယ်တည်းနေရသည်ကိုပင်လွမ်းဆပြီးစိတ်လေလွင်ပြီးမချင့်မရဲရှိနေတော့သည်တညာ၌ကရောင်းရင်မှာစာကိုအတွင်ရေးနေတော့သည်ကျုပ်လည်းအနာကထိုင်လျက်ဖြတ်မေးရာရောင်းရင်မှာတစ်ချက်တစ်ချက်မောကြည့်ပြီးနှောက်ရှည်ရန်ကိုဟုပြုံး၍ပြောသည်စောင်းတရာဆိုတာပစာကိုလည်းရောင်းရဲ့ပညာရှိတဲ့သူများဖတ်ကြည့်ရင်အလွန်ပေါ်တဲ့အဓိပ္ပာယ်ပဲအေးကျုပ်ကိုပညာမရှိလို့နားမလည်ဘူးဆိုလိုသလားဒီလိုလဲမဟုတ်ပါဘူးကိုဟုပရဘိုက်ကိုခောက်သိမ့်မည်အလို့ကျုပ်လဲသူ့လက်ထဲကဆွဲယူကြည့်ရှုပြန်ပါသည်တက်လျှောက်ပါသည်လဲထွေလက်ခဲအင်တုတ်မတင်တိမိခင်ပါမင်းသားချင်းဆွေဆုံပန်းယုံမျက်ရှုရိတ်မြုံပြူတာစင်တုနီးတုံရွှေသွန်းပုံတို့ငါးစုံစင်းပြင်ဝင်းပြစင်းမူမထင်လှဲ့ညာရစ်ရှည်လျားလဲနှစ်ပါးစုံဖူး
ရေသွန်းဖူးသာကျေးဇူးထူးပြီးတုမရှိဟုကျန်တိမြတ်ဖျားဆိုသည်များနှင့်မှတ်သားညီညာကောင်းစာတာကိုအခါညှိစေခြင်းတော့သည်နှင့်မြောက်များသည်လဲချစ်ရည်ဧကံပျော်ပဲ့မှန်ကမြင့်ဝံမမတ်တစောင်းထွက်သို့တုလွတ်မမြလိုရင်းရတာအေးမြပြန့်ရွှင်ပဇင်းပင်လင်ခေရှင်လွတ်ကြငိမ့်စီရာဟုဆယ်ဆသုံးပြန်၆မြီလွန်အောင်ထူးချွန်စင်အင်ဂျာနတ်ရှင်ကြောင့်တွင်ပြင်ရိတ်ချီလင့်လေသည်ကိုကြံစီအပြက်ချင်ချက်မွေးမိရွှေနာချီလောယေရှိကုံကျူးလာတို့ကူးခဲ့တကူးအတာအကြောင်းချာကိုပမာတိစီခြင်းတော့သည်ရောက်ခါသည်လဲလေပြေရှင်းရှင်းမတင်းချုပ်ထိုင်မုံတိုင်းဝံဖြူပန်းမျိုးလဲကုန်းရိုးစီစင်နတ်တို့ရင်၍ပန်းချင်းဖွဲသာထက်အာကာကစီးပါမရွှမ်းလေချမ်းမဖြီးဖော်နေသူအားလွမ်းစိတ်သားဟုညှထွားတင့်နေငိမ့်နှဲ့ပေသည်မြူတီလျံဝင်းသခင်ရင်နှင့်ရင်ချင်းမကွာဆက်သောခါမှကုဟာကြည်ဖော့ပိတ်လက်ပြန်ပြူအထူးထူးကိုစုံပူးတူကွလွန်ယူရ၍စကြသောခါစောင်းတရာကိုမကွာရှိစေခြင်းတော့သည်ကျုပ်သည်စာကိုဖတ်ပြီးအပိုက်တစ်ပိုက်ကိုထောက်လျက်ရောင်းရင်းမှာအပေါင်းသင်းဖော်သည်များပါလင်းနဲ့အဖော်နေသူအားလွမ်းစိတ်သားလို့ဘောင်းဘဲကြောင့်မူသားသုံးရတယ်အေးဤပေါ်ဟာအခြားဖို့တိမ့်တောင့်တဲ့အဖို့ဆက်တော်သည်ရောင်ရင်ဆိုလိုသောအတိတ်ပဲမှာမိမိနှင့်ရည်ငံတင့်နေသူသားလည်းအဖို့ဆက်ဖြစ်ကြောင်းရှင်းပြသဖြင့်ကျုပ်လည်းစင်ကြေမတတ်တော့ပဲဘရဖိုက်ကိုရောင်ရင်ဤအနာထိုးချထားရင်မိလင်းဖို့တွင်လက်ဝါးများကိုဖြန့်ကင်နေမိသည်ကူဟာကာဆိုတာကကဝါတဲ့သို့မဟုတ်ခဝါတဲ့ဟုဆိုလိုပါတယ်ကူဟာကြည့်ဖို့ပင်လက်ပြန်ပြူဟူသောအပိုက်ကိုအနစ်ပြန်လျက်ခဝါချပိတ်ပါဟူသို့အဓိပ္ပာယ်ရပါတယ်အခန်းရှစ်မျိုးချသူအောက်ငါတို့ရောက်တော်ရောင်ရင်မာကရှင်နှောင်းနဲ့ပထိန်များရသည်သည်မှအပျော်မြူးဆုံးအခါနှင့်ကြုံကြိုက်နေသည်ရှင်နှောင်း၏အိမ်သို့နေစဉ်ရက်ဆက်သွားလာဝင်ထွက်နေသည်ရှင်နှောင်း၏မိခမဲတို့မှလုံမငယ်နှင့်ရောင်ရင်တို့အဖြစ်ကိုရိတ်ချီမသိကြသည်လွယ်လပ်စွာပြောဆိုနေထိုင်ကြသည်ရှင်နှောင်းမှာမိခမဲတို့ရှိတွင်တမျိုးနေ၍မြက်ွယ်တွင်သူကိုယ်ရင်နှင့်ယူရကျင်နာစွာနေထိုင်သည်ရောင်ရင်သည်အကြိမ်ကြိမ်ဖန်ဖန်ဇာတာချင်းညှိ၍ခမဲတို့နှင့်ပြောဆိုထိမ်းများလိုသည်ရှင်နှောင်းကတနစ်ခန့်အချိန်ဆွဲနေသည်ကျွတ်တို့သွားဆောင်အေးရသောအချိန်မှာသူတို့နှုတ်မှမြင်ယုံစကားပြောရုံမျှနေကြသည်ကိုယ်စွမ်းစိတ်စွမ်းရှိသလောက်မနေကြပေတနေ့တော်ကကျွတ်တို့၏စိတ်နှလုံးအပူဆုံးဖြစ်ရချေသည်အเจ้าမှာရောင်းရင်ခမဲကိုကြည်ညိုသောလူယုံတူးသည်ပုတ်လေရွာမှပြေးထွက်လာ၍မင်းဘစောအားကွက်မြစ်ပြီးပြီဖြစ်ကြောင်းအီးတကြီးပြောလာသောကြောင့်တည်းမင်းဘစောအားကွက်မြစ်ပြီးလင်မင်းဘစော၏အထင်းတော်ဖြစ်သောရောင်းရင်၏ခမဲမှာအသက်ချမ်းသာမည်လောအထင်းတော်ကြီးမှာမျက်လုံးပြူးမျက်စံပြူးလျက်ကိုလွတ်ပုန်းဆောင်ရန်အီးတကြီးပြင်ဆင်ရသည်ရောင်းရင်မှာလည်းခမဲနဲ့အတူပြေးရှောင်မီကြံရ။တန်တိုင်းမင်းမာသည်ဘောင်းမဲ့ခမဲနဲ့လိုက်မည်လေ။ခမဲအသက်ကြီးပြီးရှင်းလက်မတွက်တော့တကား။တီးချပြေးလီတော့ဟုမျက်ရည်ဝဲလျက်ပြောရှာရ။ရောင်းရင်မှာနဖူးမှချွေးများကျလျက်ခမဲကိုရှ िख ိုးရင်းအကျုံလဲခမဲနဲ့တေတူရှင်သာလိုက်ပါတော့မည်။တန်တိုင်းတန်တိုင်းဟုရောင်းရင်နမဲကိုနှစ်ဆင့်ထက်ခေါ်ပြေးလင်းမင်းမာသည်ငယ်သေးခဲ့ဘုံကြည့်မိသူသည်ခမဲကန်နှင့်ခမဲရှိစီတော်ဟုအတန်တန်မြစ်သားလျက်ညာရင်းချင်းရုပ်ဖြစ်ထွက်သွားရန်ပြင်နေရာရောင်ရင်မာလည်းတန်ရုံးစဉ်ရှိနေသည်ဖြင့်ရှင်နှောင်း၏အိမ်သို့ပြေးသွားသည်ကျုပ်လည်းရောင်ရင်နောက်မှထက်ချက်လိုက်ပါသွားသည်ရှင်နှောင်း၏အိမ်သို့ရောက်၍ရှင်နှောင်း၏မိခမဲတို့အားအကျိုးအကြောင်းပြောပြရာလူကြီးများစုတ်သက်ညဉ့်ညူကြသည်ယနေ့ညာပဲပြေးရတော့မယ်မမေတို့ခမဲတို့မတေချံကတွေးကြရမိသား
ရောင်ရင်ဤဝမ်းနဲ့လှိုက်လဲသောအတန်သည်ရှင်နောင်ဤမိခမဲတို့စိတ်ကိုဆွဲယူတကယ်သို့ရှိသည်ထိုကဲ့သို့ပြောဆိုခိုက်ရှင်နောင်ရုတ်ချီးထွက်လာသည်ရှင်နောင်ကိုရင်လွတ်ရပုံရချင်မီလိမ္မာရက်တော်လေးကိုရင်ပဇာဖြစ်လို့လဲဘောင်းမဲ့ပုံရမလဲအေးတော်ပေါ်နေပြီကိုရင်ကြိရှိတဲ့မင်းသားဟာကွတ်မြက်ခံရပြီကိုရင်တို့တားဖကိုလည်းကွက်မြတ်တော်မိတာကိုရင်ပြင်းရှင်နှောင်းလိုက်ခဲ့မယ်ပါဟုရှင်နှောင်းမှာအိမ်တွေထိညာချင်းကမတတ်နိုင်ပဲရောင်းရင်ကိုဖက်၍ငိုတော့သည်မိခမဲတို့ဖြောင်းဖြပြောဆိုသည်လဲမရချေတို့တွင်လေကားမှပြင်းထန်သောခြေတံကိုကြားရသည်ကျုပ်မှာဥကောင်းများကြည့်လျက်လှမ်း၍ကြည့်လိုက်ရာတူရင်ကြော်ကောင်နဲ့စက်သား၃ယောက်ကိုမြင်ရသည်ရောင်းရင်မှာတေလူနဲ့မချားနှလုံးထားပြီးဖြစ်သည်ဖြင့်အသင့်ပါလာသောဓာတ်ကိုအိမ်မှချွတ်ထဲကတင်ရှိတိုးခဲ့စမ်းလို့ထမင်းအိုးနဲ့အတူနေခြင်းလျင်ဒီကပြန်လီပုံမှုတွင်ရင်ကြောက်ခါမှာရောင်းရင်အားလက်ကပြလျက်ပြုံးပြီးအချို့ကြောင့်မေးပါဦးမင်းတန်နိုင်ငယ်ကျုပ်ယခုလာခြင်းသည်တင့်ကိုဖမ်းဆီးရမဟုတ်အမိတ်တော်နဲ့လာခြင်းဖြစ်တော်သည်ဒုက္ခ၌ကျုပ်မှာစိတ်နှံ့ငယ်တက်တာရရတော်သည်ရောင်ရင်လဲဓာကိုအိမ်ထဲသို့ပြန်သွင်းရင်တိခမာကိုရုတ်ချီးဖြစ်၍အသင့်ပြင်းမိသည်အေးပတ်သူများစိတ်မရှိယခုမင်းပါသောနှမတော်ကိုဘုန်းတော်ကြီးဖျားသိမ့်ပိုက်တယ်နှမတော်ကတန်တိုင်းနဲ့ထိန်းတော်ကြီးအသက်ပေးရမယ်တောင်းဆိုလို့အသက်လွတ်ကြပြီဟိုကကြွလာတော်မူလာလင်စလင်းသို့လိုက်ပါချရမည်ဒီအကြောင်းပြောလို့၍လာခြင်းဖြစ်သည်ဟုပြောဆိုပြီးလျင်တွေ့ရင်ကြော်ခေါင်သည်ရောင်းရင်နဲ့ရှင်နောင်အားကြည်ပြန်ရင်နှလုံးရည်သာမဟုတ်လက်ယုံရည်ပါကောင်းသူမှာအချီးနှီးမဖြစ်တဲ့ဘုန်းတော်ကြီးစီသူကြော်ထင်အားကျုပ်အကျဉ်ကျဉ်ကူညီရှောက်တင်ခဲ့သည်ဂျေစုကြည်လာတော့သည်အကုန်ငယ်တွေ့ရင်ကြော်ခေါင်သည်ရှင်နောင်ဤမိခမဲတို့ကိုပါပရိယမဟုတ်အကယ်ပင်အသက်ပေးချောင်းပြောဆိုကာနှုတ်ဆက်ဆင်းသွားကြသည်ကျုပ်တို့မှာစိတ်အေးချပြီဖြစ်၍ရောင်းရင်နဲ့အတူရှင်နှောင်းဤအိမ်တွင်အိတ်ကြရမည်ဖြစ်၍ရောင်းရင်ဤခမဲအားကျုပ်ကိုယ်တိုင်တွား၍အချို့အကြောင်းပြောဆိုရသည်ရောင်းရင်ဤခမဲလည်းထွန့်ပြီးဆဲဆဲအထုပ်ပိုးများပြန်ချ၍ကွန်းဝါးကခေါင်းညိတ်ပြုံးနေသည်ကျုပ်တို့ကအသက်ဘေးမှတပူအေးခဲ့ပြီရောင်းရင်မှာစလင်းသို့လာရမည်ဖြစ်၍ရှင်နှောင်းနဲ့စီမံရမည်ကိစ္စမှာပုံမအေးကြီးလာသည်ကျုပ်တို့လုံမပြူများမှာ72နှစ်73နှစ်တွင်အိမ်တောင်တင့်နေကြသဖြင့်ဆလင်းနှင့်အရွယ်ရောက်နေသောရှင်နှောင်းအတွက်ငယ်လာသည်မဟုတ်ဟုပြောချေသည်ရှင်နှောင်းကိုယ်တိုင်မှလည်းရောင်းရင်နှင့်ခွဲခွာနေနိုင်ရန်မရှိချေရောင်းရင်မှသာအပြောရခက်သောကြောင့်မိုင်းတွင်နေရာရှင်နှောင်းသည်အငယ်ဆုံးအနောင်ဆုံးဖြစ်သည့်အတိုင်းသူ၏ခမဲတို့အားအကျိုးအကြောင်းပြောပြပူဇော်တော်သည်ရှင်နှောင်း၏ခမဲတို့လည်းငကိုကပင်သဘောတူပြီးဖြစ်သဖြင့်ရောင်းရင်ဤခမဲနှင့်တိုင်ပင်ကမင်းပိုင်ဆိုးပိုင်အသေးပိုင်ပြိသက်နှင့်ရက်ချင်းဖိတ်မတကာပြူပြီးပေးများလေတော့သည်ရောင်းရင်ကစလင်းသို့မထွက်ရခင်ရှင်နှောင်းဤအိမ်တွင်နေရရာကျုပ်မှာများစွာပြင်းရတော့သည်ရှေးခါကမူကားရောင်းရင်နှင့်ကျုပ်သည်ခွဲခွာလိမ့်မရှိသွားတူလာတူအဲ့တူဖြစ်ခဲ့သည်ယခုမူကျုပ်မှာရောင်းရင်နှင့်စကားပြောချင်ပင်များစွာမရတော့ချေဗလာတိယဇက်လာကင်းဒီမောင်နှံတညတာချောင်းချရုံနဲ့လက်ခဏရငိုသည်ကိုသဘောပေါက်လာတော့သည်ရောင်းရင်အားရှင်တော်မြက်ွယ်တွင်ဤအကြောင်းပြောမိသောအခါပြည့်ရဲရန်ကိုဟုကြောကိုထူတော့သည်ကျိုးတို့သည်ဆယ်ရက်ခန့်အကြာတွင်ဇလင်းသို့လိုက်ပါရန်ပြင်ဆင်ကြသည်ရှင်တော်မှာကခင်မုန်းတဲ့နှင့်လည်းမခွဲနိုင်ငယ်ရွယ်သူဖြစ်သည့်အလျောက်မိခမဲတို့နှင့်လည်းမခွာရက်စိတ်နှလုံးရှုပ်ပွေနေဟန်တူတော့သည်ရှင်တော်၏မိခမဲတို့လည်းရှင်နှောင်းစစ်နှစ်ခွဖြစ်သည်ကိုသိသည်ဖြင့်ခမီးတို့ကြွေးမြီများတိမ်ပြီးလိုက်လာမီရှင်နှောင်းလိုက်ပါချေလောမောင်ရင်ကလည်းနှမလေးတပွဲစောင့်ရှောက်ပါလေလောဟုဆုံးမတန်သည်ဆုံးမမှားကြလေသည်ရှင်နှောင်းမှာမြေဆက်လက်နှင့်ပင်မိခမဲတို့နှင့်ခွဲခွာ၍လိုက်ပါလာချတော့သည်ကျုံမှာကရောင်းရင်နှင့်တွဲဖက်အလုလုသူဖြစ်သည်ဖြင့်အတွင်းတော်ကပါသိရှိပြီးဖြစ်သောကြောင့်ရောင်းရင်နှင့်အတူလိုက်ပါရခဲ့သည်တကူရီတကာရမိဖတို့လည်းခွန့်လွတ်သဖြင့်ရောင်းရင်တို့နဲ့မခွဲမခွာရှိရသည်
စလင်းတို့ဘုန်းတော်ကြီးဖျားနဲ့အတူစံတက်သွားပြီးနောက်ကျုပ်တို့မှာအများမကြာမီပင်စကိုင်းတို့ပြောင်းရပြန်သည်မင်းတရားကြီးကအလွန်စိတ်နှလုံးအေးချမ်းတော်မူလှသည်ရောင်ရင်အားလဲအိုးအချုပ်အစီအမံကောင်းသဖြင့်ထောင်ကိုမှုရသည်ထိုအချိန်၌ရှင်နောက်မှာအသက်18သို့ရောက်ပြီဖြစ်၍ရုပ်လက္ခဏာတို့သည်ရော့သည်မရှိတိုးတက်ကျက်သည်ပြည့်လျန်းတော်သည်ရောင်ရင်မှာကပုံညရှင်စင်ပြူရှင်လှစသောဖျားပထုများကိုလှဲ့လေဖူးမြော့ရင်ဖျားတန်ရတုများကိုရေးသားနေတော်သည်ရောင်ရင်ဤနမေမှာရှစ်မစွားကပင်ကြော်ကြားပြီးဖြစ်၍စီးကပ်မေးမြန်းသူမိဖွဲ့လာသူများအမြဲအိမ်တွင်ပြည့်နေတော်သည်တနေ့တော်ကရောင်ရင်နှင့်ယဉ်နေသောအထက်တန်းပုဂ္ဂိုလ်တယောက်သည်ရောင်ရင်စာဆက်မြန်းသည်ကိုတီးပြီးဖြစ်၍ပြည့်ရပြုလိုသောကြောင့်ထမိန်တထဲကိုအလံပြုထားသည်ရောင်ရင်နှင့်ကျုပ်မှာနနေ့စာထမင်းစားရန်ပြည့်နေသည်ရောင်ရင်ဤမိတ်ဆွေသည်လူတယောက်ကိုခိုင်းထားဟန်တူသည်မကြမီကျွတ်တုထမင်းစားကြသည်ထိုအခါချွေမြခဲထမိန်တထဲပြလွန်းအလံထူပြီးထောင်သိန်းအိမ်တင်းတိမ်နှင့်ဗျာဟုဟဲ့ဟဲ့ပြေးပြေးမြင်းဘော်ကစူညံဒုံဆိုင်ပြေးသည်ထိုသူနားမစိတ်ခင်ပင်ရောင်ရင်သည်ထမင်းပြေသောပါဇက်ဖြင့်အိမ်ရောင်ဖင်သိန်းမြင်းပိန်နှင့်လားဟုပလုတ်ပလောင်းနှင့်ဟဲ့အော်ပြောလိုက်သည်သူအเจ้าမှာတစ်မျိုးလုံးပြန့်နှံ့သွားသည်လူတိုင်းနှုတ်ဖျားတွင်ထောင်သိန်းအိမ်တင်းတိမ်နေဖျားရောင်ဖင်းသိမ်မြင်းပိန်နေလားဟုရေမောပြောဆိုနေကြသည်မြင်းစီပြေးသူ၏လက္ခဏာလဲပေါ်တွင်လှတော့သည်ရောင်ရင်မာကယာရုယာကန်လဲမြင့်တက်ခဲ့ပြီးဆယ်နှစ်အရွယ်ကလေးကလက်သက်မွေးစောင့်စားချစ်ခဲ့သူနှင့်ဇနီးမောင်နှံအဖြစ်ပျော်ရွှင်စွာပေါင်းသင်းနေထိုင်ရပြီးလောကစည်းစိမ်တွင်ထိုထက်မွန်မြတ်ခြင်းအဘယ်မှာရှိပါအနည်းတို့ရတွင်ကျုပ်တို့မှာထိုကဲ့သို့ပျော်မြို့နေထိုင်ရန်အခါမျိုးနှင့်လမ်းလွဲနေသည်ဤတကားကျုပ်တို့မှာမူလကလွတ်လပ်သောမင်းနှင့်ဇေယပူရကိုအုပ်ဆိုးနေရသည်ဟုထင်မှတ်ရာအမှန်ကားမဟုတ်လူမျိုးချမင်းဤလောင်းရိပ်ခုလျက်နေရကြောင်းကောင်းကောင်းသိရတော့သည်ရောင်ရင်နှင့်ရှင်နှောင်းအရေးကြီးတိုင်ပင်နေကြခြင်းဖြင့်လဲကျွတ်တို့လူမျိုးရေးတွေဟာဆောင်ရွက်ဖွယ်ရာများမြေမြအေးကြီးတွေကိုတည်တာနိုင်တော့သည်ရှင်နှောင်းကကိုရင်ပြောပြပြီမဟုတ်လောယခင်ကကိုရင်ဆက်ထွက်ခဲ့သည်မှာတာမညတာကိုရင်ဘရင်နဲ့ကိုရင်ဘရင်ဆက်တည်ခြင်းတိုက်ရသည်ကမထောင်းတာယခုတော့သူတထုအောက်ကခေါင်းမော့ခုခံရမည်စက်ပွဲသို့ဝင်ရမည်တင်းမီရှင်မီကမပြောတာသည်ရှင်နှောင်းရှင်ပြစွာအလိုတူကိုညီမီဖြစ်ကကိုရင်ဝမ်းပန်းသာရတော်မီရှင်နောက်မှာရောင်ရင်စကားကိုကြားလျင်ထွေထွေကြီးစဉ်းစားနေသည်အဖြက်ပြက်ကုန်နားလည်ပြီးဖြစ်သောကြောင့်လူမျိုးရေးတိုက်ပွဲတွင်ခွင့်မပြုကအစွမ်းညံ့သောမိန်းကလေးဖြစ်ရချေတော်မီချစ်သူကိုဖြစ်လို့ရဖြစ်စေခွင့်လောက်ကလည်းစိတ်မချမ်းသာချီတုံချတုံနှလုံးထွေးဟနဲ့ဖြစ်နေချသည်စိတ်ကိုတင်းလျက်သဘောတူပါတယ်ကိုရင်လွဲစီဖဲစီကိုရင်လိမ့်လဲသွားရင်ကလည်းနောင်လာနောက်သားအတွက်ရှင်နှောင်းဂုံယူမီဟုပြောဆိုသည်မြေကြီးကဝိုင်း၍နေချေပြီးတဖန်မြေကြီးများဝိုင်းရမှသူ့စိတ်ကိုပြုပြင်ပြီးပြုံးနေသည်မကြိုးစား၍ပြုံးချသည်ရောင်ရင်မာကရှင်နှောင်းကိုအသက်ပေးချစ်ခဲ့၏တို့ရတွင်မိမိတို့ခံစားတွေ့ကြုံနေရသောဖြစ်ပျက်သည်ကရှင်နှောင်းတကိုယ်ရဲ့အတွက်အတွက်ပုံမူအရေးကြီးတော့သဖြင့်ရှင်နှောင်းသဘောမတူစေကမူဇွတ်တို့ဆောင်ရွက်တော်မီကမလွဲတော့ချေထိုအချိန်ကကျုပ်တို့ဇေယပူရတိုင်းစကိုင်းသို့ရောက်၍တနစ်ကျော်မြကြာရှိသောအချိန်တည်းမိုးကြီးမှရှမ်းစော်ပွားစလုံးသည်ဂန်းငယ်သုံးခုအုတ်ရှိထုဟူသည့်အတိုင်းတကရက်888ခုနှစ်တွင်ရွှေနှန်းကြော့ခြင်းမင်းတရားအားတိုက်ခိုက်တက်ပြက်အဝါကိုတိမ့်ပိုက်မင်းပြုခဲ့ရာစလုံးစော်ဘွားတေးပြီးတားဖြစ်သူတိုးဟန်ဘွားကထီနန်းတိမ့်ပိုက်မင်းပြုနေစေဖြစ်သည်နှစ်ပေါင်းကိုရေတွက်တော့20မြကြာခဲ့လေပြီထို့ပြည့်အတွင်းအသက်20မပြည့်သေးသူတို့သည်မိမိတို့ဤဗမာလူမျိုးများကိုရှေ့အစဉ်ဆက်ကပင်ရှမ်းတို့ကြီးစိုးလာသည်ဟုထင်မှတ်ကြဟန်ရှိသည်လူကြီးများကရှင်းလင်းပြောဆိုနေရသည်ကျုပ်တို့မှာ
ပြည်မျိုးတွင်ကိုမင်းကိုချင်းကိုလူမျိုးကိုဘီရင်နှင့်နေရသောကြောင့်အဝပြည်တွင်သူကြုံအဖြစ်အနည်း20တိုင်နေရသောဗမာတို့အားအပြစ်တင်မိကြသည်ကျို့တို့လူမျိုးမှာသူကြုံအဖြစ်သို့အလွန်ရှက်တက်သောလူမျိုးများဖြစ်ကြသည်သူကြုံအဖြစ်ကိုမဆိုထားပြီးကိုမျိုးသားဘီရင်ဖြစ်စေကမူတရားနှင့်မညီကမကြာခဏပုန်ကန်တက်သောလူမျိုးဖြစ်သည်လူမျိုးချသောဆိုးပွဲမရှိတို့ရတွင်ကျုပ်တို့မှာတဖက်သက်အပြစ်တင်လိုသူများမဟုတ်။ကြောင်းချင်းရာကိုခေစစ်တွင်းကြစုံစမ်းပြီးမှဆုံးဖြတ်ချက်ချလိုရာရှမ်းလူမျိုးလက်အောက်ရှိဗမာတို့မှာများစွာညံ့ခြင်းမရှိကြောင်းသိရသည်။အုံပေါင်းတီပေါင်းတဲ့တဝိုက်ကရှမ်းလူမျိုးများကကျုပ်တို့နဲ့ဗုဒ္ဓဘာသာအတူတူဖြစ်၍အရေးခင်းရှိကကျုပ်တို့ဘက်ကနေမိတာ။ယခုကြီးစိုးသူများမှာမြောက်ဖက်တလွားကမိစ္ဆာဒိဋ္ဌိရှမ်းများဖြစ်ရာတာမညဆိုသောအရင်ဆိုင်များဟုထင်ရတော့လေသူတွင်ပညာအမျော်မြင်နှင့်ပြည့်စုံသူများရှိကြောင်းသိရသည်ရှမ်းတို့သည်ဗမာဘီယံရွှေနှန်းကြော့ရှင်စင်ထက်ကကြာဆုံးပြီးနောက်ဗမာလူမျိုးများကိုအလွယ်တကူအုပ်၍မရချေဟိုနေရာတစ်ခွက်ဒီနေရာတစ်ခွက်အုပ်ချုပ်မရအောင်ပုံကန်ထွက်ကြသောကြောင့်ရှမ်းဘီယံမှာလက်နေရိခာလူသူပင်ပန်းခဲ့ချခြေသည်နောက်ဆုံးတွင်ဗမာဆရာတော်များအားပင့်၍စေးဆက်ကြသည်ဆရာတော်ကြီးများကလည်းလက်နှင့်အင်အားမမျှသောကြောင့်မိမိတို့ဗမာလူမျိုးများအားတောင်းကျမ်းပုန်ကန်မှုများမဖြစ်ရန်ဖြောင်းဖြတ်ဆုံးမတော်မူကြသည်ရှမ်းဘီယံမှာဗမာလူမျိုးတို့ငြိမ်သည်နှင့်တပြိုင်နက်အုပ်ချုပ်ရေးပြပြအောင်ယာရုယာကံအသေးအဖွဲများကိုဗမာအချုပ်ကိုပေးရပြီးအုပ်ချုပ်စေသည်အုပ်ချုပ်ကာစဖြစ်သည့်ဖြင့်စီမင်းဥပဒေတို့မှာဗမာဘီယံများထက်ချောင်လေသည်အချို့ဗမာတို့မျက်စိမှားမှားစေသည်ဤရှမ်းဘီယံကဲ့သည်ငါတို့အားတက်တာချောင်ကြီးစေသည်ဟုထင်မှတ်ရသည်တို့ရတွင်အမြင်ကျဲသောဗမာတို့သည်စောင့်စားအကဲခတ်လျက်ရှိကြသည်ဤကဲ့သို့ဥပဒေချောင်ခြင်းသည်ဗမာတို့ကရှမ်းတို့အုပ်ချုပ်ရေးတွင်စိတ်ညွတ်အောင်ပြည့်ရပြုခြင်းများသာဖြစ်ကြောင်းသိရသည်ဗမာတို့၏နောင်ရီဒုက္ခများကိုလည်းတမျောတခေါ်တွေးမြင်ခဲ့ကြသည်ရှမ်းဘီယံသည်အလွန်တင်းမာစွာအုပ်ဆိုးကဗမာလူမျိုးတို့မှနင်းပြတော်လဲဖြစ်ရ၏တဘုံတော်လဲထရ၏တို့ရတွင်ဗမာလူမျိုးတို့သည်နင်းပြဖြစ်၍မထူးတော်သည့်ဘဝ၌အသက်ဆွန်ရန်ဘဲခါမြနောက်ဆုတ်တော်လူမျိုးမဟုတ်ကြောင်းကိုရှမ်းဘီယံများသိပြီးဖြစ်သည့်ဖြင့်ဗမာလူမျိုးတို့မနှက်သက်သောအကြောင်းကိစ္စရှိလျင်ဆိုင်ရာအကြီးကဲတို့ထံကတဆင့်တန်တော်ဦးတင်ရန်ဘုံတော်ကြီးဖျားရှမ်းဘီယံသည်ဗမာတို့စိတ်ကြိုက်ပြုပြင်စီမံတော်မူမည်ဖြစ်ကြောင်းအမိန့်တရက်ထုတ်ဆင့်ထားလေသည်တို့ရတွင်ဗမာပညာရှိတို့သည်ရှမ်းတို့အိုဆို၏ဆယ်နှစ်အကြာတွင်ဤသို့တွေ့ရပြန်သည်ရှေခါကဗမာလူမျိုးကြီးသာနေထိုင်ခဲ့သောအဝနေပြည်တော်တွင်ရှမ်းနှင့်တရုတ်လူမျိုးများကတဝက်ခန့်အိုးအိမ်တီထောင်ကနေရာကောင်းများတွင်နေထိုင်လျက်ရှိကြသည်အနည်း20ကြာ၌ကရှမ်းကတဝက်တယောက်ကလေးပုံတပုံမြမာကတဝက်ရော့ရော့မြရှိတော်သည်မင်းပိုင်ဆိုးပိုင်နှင့်ကုသန်ရောင်းဝယ်ဌာနများတွင်ရှမ်းလူမျိုးနှင့်တရုတ်လူမျိုးများကြီးစိုးကြသည်တရုတ်ပြည်မှထွက်သောတန်တဲအိုးကတို့အကျော်မိုင်လုံးကော်စောတရုတ်အပ်စေးမြစ်စသည်တို့သည်လည်းရှမ်းဖက်ရှမ်းဖြင်လိန်မော်စသောရှမ်းကုံတဲတို့သည်၎င်းပရိခယာကလားပြည်မှလာသောအခါယတိစကရက်စသည်တို့သည်၎င်းရှမ်းတို့လက်ထက်တွင်ရှိကြသည်ပင်ရမြင်းဆိုင်စကိုင်းစသောနေများမှအသေးကြီးတို့သည်ရှမ်းတရုတ်တို့ထံမှလက်ဆင့်ကမ်းအမျက်ပေး၍ကြေးရွာဗမာတို့ထံတဆင့်ရောင်းချကြရသည်ဗမာအမျိုးသမီးများသည်လည်းရှမ်းတရုတ်စသောလူမျိုးချတို့နှင့်အကြောင်းသင်၍ဗန်တက်ကလေးများဖြစ်ကြကာဗမာလူမျိုးတို့နှင့်ဖီလာဖြစ်လာကြသည်ရှမ်းသေးတို့သည်လည်းအစိတမရှိရောင်းချတောက်စားခွင့်ပြုလိုက်သည်ဗမာတို့အားမူးယက်ပြက်ပြားစေသည်တရုတ်လူမျိုးတို့သည်ဘိန်းကိုအကြီးအကျယ်ကူးလျက်ဗမာတို့၏အာသတ္တိကိုပျက်စီးစေသည်သုံးပုံဆက်ပြင်ပိုက်ကျူးမတီမကြံစသောလောင်းကစားမျိုးများမှလည်းပွဲလန်းရှိတိုင်းထင်သလိုလောင်းကစားခွင့်ပြုသည်ဗမာတို့လယ်မြေများလဲရှမ်းတရုတ်တို့လက်တွင်းသို့ရောက်ရှိကုန်ကြသည်ကြာလတ်သောဗမာတို့မှာလူမျိုးများပင်ပျောက်ကွယ်ပွေရာရှိတော်သည်
ကျိုဤခမဲသည်အင်းဝမျိုးကြီးဤစီကားပေါ်မြမမှုမှတ်တထည့်တကြွယ်အသည်လည်းလုတ်စသည်တို့ဖြင့်တာယာဝါပြောပုံကိုလည်းပြောပြဖို့သည်ကျွတ်တို့အဝါဖက်ကူး၍လှဲ့ကြည့်သောအခါဗမာတို့မှစင်ကြုံမိသွေးတိုက်လိမ့်ဆန်ခွန်စသောအစွန်အဖျားနေရာများတွင်နေထိုင်ကြရ၍ရှမ်းတရုတ်တို့မှမြို့အလယ်ကောင်တွင်ခန်းနာစွာနေထိုင်ကြသည်နန်းတော်အတွင်း၌လည်းမြမမှုမှတ်တော်မင်းကြီးမင်းသားတို့နေထိုင်ရာတွင်အနှစ်ရောင်ဖျားများဖုံးလွှမ်းနေသည်ရှမ်းလူမျိုးတို့မှဘောင်းမီအပွားနှင့်အင်းကြီးအနှင့်ရှမ်းမများထမိတ်အနှင့်အင်းကြီးအနှင့်များကိုဝတ်ဆင်ကြသောကြောင့်ဖြစ်သည်ကျွတ်တို့အနှင့်ငယ်တက်သားရာရသောအချက်ကားဗမာစာပေများတိမ်ကောပပျောက်ခြင်းမရှိသေးသောကြောင့်ဖြစ်သည်စကားချက်ဖိန်ကဘိန်ဒီပါဏိဘာသာဖြင့်အဟေဖုကခေါ်သည်ဟိန္ဒူဘင်္ဂလီတို့ကအဖိန်ဟုခေါ်ကြသည်ဗမာတို့ကအတုလိုက်၍အမပါဘဲဖိန်ဟုခေါ်သည်ရှေးကဖောက်ထုတ်တန်ကိုဘာကုန်းနှင့်ရေးမှတ်သဖြင့်ဖိန်မှဘိန်ဖြစ်လာဟန်တူသည်ထိုကိစ္စမှာလဲရှမ်းဘရင်နှင့်ဤကက်စွာနေထိုင်ရသောမင်းကြီးရန်တော်ဤကျေးဇူးပင်ဖြစ်သည်အုတ်ချုပ်ရေးလွယ်ကူရန်အတွက်ဘုန်းကြီးကျောင်းများတွင်ရှမ်းစာပေများတင်ကြရန်စိုင်ပင်းရာအလိုတော်ဤဗမာအချို့ကသဘောတူကြသည်မင်းကြီးရန်တော်သည်ထိုသူတို့အားရှမ်းဘရင်ဤမြက်ွယ်တွင်ကျင်းဝါပြည်နောက်ရှမ်းဘရင်ကိုမူအချိန်ဆွဲထားခဲ့ခြင်းပင်ဖြစ်သည်စူရုံွေတပိတ်တာနှစ်ပိတ်တာမမော၍ရှမ်းဘရင်ဤဘုံတော်ဂုံတော်ဖွဲ့ဆိုသူများကိုလည်းတွေ့ရသည်ကျိုးဤရောင်ရင်မှာကရွှေကိုလေးပေးစီကမူကိုမကြည်ညိုသောလူမျိုးချဘရင်ကိုစာမဖွဲ့လို့ဟုတင်းမာ၍နေသူဖြစ်သည်ကျိုးတို့မှာစိုးခဲသောခက်ချမ်းကြီးထဲတွင်တိုးဝိနေကြရသည်နောက်လာနောက်သားများအားကျုပ်တို့ကဲ့သို့လူတစ်မျိုးအုပ်ဆိုးသောဘေးဆိုးမှလွတ်ကင်းပါစေဟုဆုတောင်းမိသည်မြည်သည့်တိတက်သောဗမာလူမျိုးမဆိုမိမိတို့ဤကြုံအဖြစ်ကိုစဉ်းစားမိပြီးမျက်ရည်ကျကြသည်မျက်ရည်ကျရာကဓာတ်ကိုထ၍ဆမ်းမိသည်ကျုပ်ဖော်ပြခဲ့သည့်အတိုင်းဆဲနှင့်အုပ်ဆိုးခဲ့သောရှမ်းဘရင်ဤခွင့်ပြုချက်အရဗမာတို့လိုလားချက်များကိုတောင်းဆိုကြသည်ရှမ်းဘရင်ဤလူယုံရှမ်းအမှတ်ထဲမှအချို့မှာပညာရှိပရိယကောင်းသူများပါသည်ဖြင့်၎င်းတို့၏စီစဉ်ကိုမထိခိုက်သောကိစ္စဟူသည်မှခွင့်ပြုတော်မူသည်ရှမ်းဘရင်ဤအုတ်ချုပ်မှုတွင်ရှမ်းလူမျိုးကြီးသာမဟုတ်ဗမာလူမျိုးများလည်းပါဝင်စေသည်မင်းကြီးရန်တော်သည်ရှမ်းဘရင်တူဟန်ဘွားနှင့်တိုင်ပင်ပေါ်တိုင်ပင်ပစ်ဖြစ်ရာရှေခါကများစွာအရေးရောက်ခဲ့လေသည်ကျို့တို့စကိုင်းတို့ရောက်ချိန်၌ကမင်းကြီးရန်တော်မှာအရေးရောက်တဲ့ကဲ့သို့ဖြစ်နေသည်ရှမ်းဘရင်တွင်ဆိုခဲ့သည့်အတိုင်းညီလာခံသဘင်တစ်ခုရှိသည်ဗမာလူမျိုးရှမ်းလူမျိုးအထက်တန်းစားများပါဝင်သည်ဗမာလူမျိုးတွေမှဆိုင်းရာမျိုးဝန်ကျေးရွာလူကြီးများသဘောကျသူ၅ဦးကိုရှမ်းဘရင်၏ညီလာခံတွင်တက်စေရသည်ထို၅ဦးနှင့်နေမျိုးမဟာဘွဲခံဗမာ2ဦးမှခေါင်းသူကြီးဖြစ်သည်ထိုဘွဲမှာဗမာဘရင်အစဉ်ဆက်ဗေဒနာသောဘွဲဖြစ်သည်နေမျိုးမဟာဗမာလူမျိုးတို့အချို့လိုလားဟန်အတွင်းသို့ဝင်၍အရာရောက်အောင်လှုပ်ပြီးလျင်တဘုံထားမိဟန်ပြောဆိုတက်ရောက်သွားသူဖြစ်လေသည်အချို့သောဗမာလူမျိုးနှင့်ရဟန်းတော်အချို့လည်းနေမျိုးမဟာအားဖျားတဆူကဲ့သို့ကြည်ညိုသည်အချို့ရဟန်းတော်အားစွမ်းပင့်ကြွေးခြင်းဝတ္ထုရွတ်နီ၅ချက်၁၀ချက်ပေးကမ်းလှူဒန်းခြင်းဖြင့်ပလိဘောဓမမောသောရဟန်းတော်အားတင်သွင်းသည်ထိုရဟန်းတို့ဟောပြောချက်ဖြင့်ဗမာအချို့သည်နေမျိုးမဟာအားဗမာတို့၏အကျိုးဆောင်ပုဂ္ဂိုလ်ကြီးဟုထင်ကြသည်တို့ရတွင်နေမျိုးမဟာမှာရှမ်းဘရင်နှင့်တင့်အောင်ပေါင်း၍မိမိကောင်းစားရန်ကြံရွယ်သူဖြစ်သည်ရှမ်းဘရင်သည်ဗမာတနိုင်ငံလုံးတင်းကျုံတိုက်ခိုက်ယူငင်သောအခါမျိုးစားရွာစားတနေရာကိုရရှိမည်ဟုမျှော်ကိုးနေသူဖြစ်သည်ထိုသူကဗမာများအားဗုဒ္ဓဘာသာဟုထင်ယောင်ထင်မှားဖြင့်အောင်ပြုမူနေထိုင်တော်လဲစင်ဆက်မှာရှမ်းလူမျိုးကဲ့သို့မိစ္ဆာတိဋ္ဌိလူမျိုးအယူကိုယူသူပင်ဖြစ်သည်မိစ္ဆာတိဋ္ဌိအယူယူသူဖြစ်ခြင်းကြောင့်လဲနောက်အခါတော့ကြီးကျယ်သောအထီးကယုံများဖြစ်ကြရသည်ဗုဒ္ဓဘာသာတို့၏အသည်နှလုံးကိုချိန်မိအောင်တကဲ့သို့ဖြစ်သွားကြသည်ရှမ်းဘရင်၏
ထံတော်၌လည်းနေမျိုးမဟာဤစကားသည်မင်းကြီးရန်တော်ဤစကားထက်ပုံမူအရေးရောက်ခဲ့သည်နေမျိုးမဟာမှာမင်းကြီးရန်တော်အားကြည်ညိုသူများကိုကြည်ညိုရော့အောင်ဂုံးချောသဖြင့်အချို့ညံတင်သူများယုံကြည်ကြသည်မင်းကြီးရန်တော်မှာကအတွင်းလူယုံများကိုနေမျိုးမဟာအားတရိထားကြဖို့နှင့်အရေးဆိုလျင်သူနှင့်စကားကမ်းလန်းခြင်းမပြုရန်အတန်တန်တရိပေးခဲ့သည်အဆုံးမှာကျို့တို့သည်ရှမ်းသူဟန်ဘွားလက်အောက်သို့ရောက်ကြပြီးသည့်နှင့်တပြိုင်နက်ကြီးလေသောခွန်တုပ်များထမ်းဆောင်ရခြင်းရှမ်းတရုတ်စသောလူမျိုးချများအဝါမျိုးကြီးတွင်တာလာယံဇယက်ကဲ့သို့အစီအတာမရှိဝင်ထွက်နေထိုင်ကြခြင်းဗမာအမျိုးသမီးများလူမျိုးချနှင့်ပေါင်းသင်းဆက်ဆံ၍အမျိုးပြစ်ခြင်းတေရီဘိမ့်ဘင်းကစော်လော်စားတို့ဆိုင်ကနာဖွင့်၍ရောင်းချစေခြင်းဖြင့်အကျင့်ပြစ်ခြင်းစသောမရင်မတွက်နိုင်သည့်ဒုက္ခမျိုးမျိုးကိုတွေ့ကြုံခံစားနေရသည်ကျုပ်၏ရောင်းရင်းမှာကစာဆိုတော်ဖြစ်လင့်ကစားသူတထုအောင်ရောက်ရှိနေကဖြစ်ပြပုံအရာရာကိုသိရှိသည်နှင့်တပြိုင်နက်တည်းစာများမစုံနိုင်တော့ချေငယ်စဉ်ကချစ်ခင်ပေါင်းသင်းခဲ့သောရှင်နှောင်းနှင့်ပင်ထင်သလိုမပြောနိုင်ကြမျက်နှချင်းစုံမိလျင်ဗမာတို့ကျုံဖြစ်ပုံကိုသာဝမ်းနည်းစွာပြောဆိုနေမိကြသည်